bian le the saun dat de taw shi da chano ti ba de atay ha atwe o jaw bi chano si yaw la bian bi manali bdu ga bdu yin kwe ma ba lo khaw sin thaw lo ma ya daw le chano lo kaba o kaba lo be le kwin phyu lai cha bi ma hola le ma pya daw bu no de le swae nau sat cha de ka မငူပြကြတော့ရင်ကျွန်တော်ရဲ့အခွားဝေးဟာအောင်မြင်ပါပြီ။ဘာမှမသိတဲ့သူမှဘာမှဖြစ်စရာမရှိဘူးမန္တလေး။ဒီဘဝရဲ့တည်ရင်နေတဲ့စိတ်ကိုနောက်ဘဝမှာပြန်ရှင်ရမှာချောက်တဲ့စိတ်နဲ့မတည်ပြတော့ခြေထားရတယ်။တကယ်စသိန်းဟာစိုးရီကိုစိတ်မှပိုက်ထားတဲ့အနေပြခွန်းနဲ့စိုက်နေတဲ့နှင်းစီများတယ်မှာဆန်းလာတဲ့မြူတွေဟာညှိတွေလို့ခေါ်လို့မကြားသလိုအသံကိုပန်းရင်ကြည်လို့မမြင်တဲ့ရှုခင်းအဟောင်းကိုလွယ်ရင်ရှင်းလို့ပြန်မထူတော့တဲ့မက်ဆေ့အသေးတွေသာကျွန်တော်စီတော်တော်တော်တိုက်ခတ်နေတာမန္တလေးရေတကယ်တော့လေကျွန်တော်ကပြီးပါပြီဆိုတဲ့စာတန်းကိုပြီးခဲ့တာတွေပါသွားပြီလို့ခမ ्या ကိုတစ်ဖက်လက်နဲ့နားလည်ဖို့လွယ်စီခြင်းနဲ့ခမ ्या မရှိတဲ့နောက်ဒီကမျက်မှန်ဟာကျွန်တော်တိုင်းမယ်မန္တလေးတန်တရားဝင်နေတဲ့မျက်လုံးတွေကိုဘသူမှမသိအောင်ကာပေးပြီးဘသူမှမသိတဲ့မျက်ရည်တွေကိုဘယ်တော့မှတန်တရားမဝင်အောင်ကွယ်ပေးတယ်စိတ်ကိုဓာတ်လိုသွေးမီတဲ့နေကြမှာဝေးပြီးဆိုတဲ့များမျက်ရည်ကိုတက်တက်လာမှန်တော့တာပဲမန္တလေးငိုလို့မရတဲ့ငရဲကိုပဲကျွန်တော်မှပတ်သက်မင်းမျိုးလို့တကယ်တော့ခမားဟာရက်ဆက်တဲ့နေချင်းတူရင်တော့ခြင်သွေးတွေဥနေတဲ့ကောင်းကင်နဲ့ခွေးတွေဟိမ့်နေတဲ့နေမဝင်စည်းစာပဲမန္တလေးတစ်ဖက်ချက်ဖနက်တရရဲ့ပြမလာလန်းနေရွာနေတဲ့မိုးဟာတိုက်နေတဲ့လေတွေရက်တန့်သွားတဲ့ဇဝင်ကမ်းပါပဲနမင်းမြန်ကြီးဟီနေတဲ့ဖိတ်စာတွေကအထွတ်မဲ့နေကိုမျောနေတဲ့ညက်နေကင်းမလင်းမဲ့ခြေကိုရှာနေတဲ့အရက်တွေသာကို့နာရီပေါ်သူမတီးပဲပြင်းနေတဲ့ကိုမပိုင်သောတခြားသူရဲ့အချိန်တွေပါပဲမန္တလေးလက်ပြနှုတ်ဆက်သူရင်ပိုင်လေးရေငါဟာလွင်ဝေးခဲ့သူပါပဲတဲ့ခေါင်းငယ်ကနေလိုက်တဲ့စွန်လေးကပြောရှာတယ်နားစရာတစ်ခုတည်းပေါ်အပြင်းမကြီးပျော်နေတတ်တာဆိုလို့ဒီနိုင်ငံမှာပြည်ရင်းစီရင်ကျွန်တော်ရဲ့ပဲရှိနေထင်ပါတယ်မန္တလေးအခုရောတခြားနေအောင်ဟာကျွန်တော်တို့ကလို့အော်နှုတ်ရောင်လေးလာမန္တလေးအချိန်ကလိုဂီတာကိုဂီတာမဆန်စွာတယောက်စာပဲတီးမိတဲ့ခြောက်ချိုးဂီတာလေးရောရှိသေးရဲ့လားမိမိရဲ့မိဘအပြန်မဲ့ခဲ့ပါလေပြန်မလာတော့ဘူးနော်တဲ့ပျောက်သွားတဲ့ပြက်ကလေးလေးကပြောတယ်ကျွန်တော်ကလေကျွန်တော်ကလို့ပြောခွင့်ရတဲ့အချိန်ပဲခမရအနာနာမှာနေရင်းခဲ့တာတည်သွားတဲ့ဆေးလေးလေးမှာအသက်ရှိလားလို့ကျွန်တော်မေးခြင်းတယ်မစလို့ရခင်အထီးတော့မချွတ်လွတ်သေးတဲ့တိမ်တွေကိုမေရောအောင်ထားခွင့်ရှိသေးတယ်မဟုတ်လားမန္တလေးစားနေကြတိမ်တွေကိုပဲဆက်စားပါစိုးနေကြနှကန်းတွေကိုပဲဆက်စိုးပါစောင့်နေကြဆိုင်လေးကိုတော့စိတ်ထဲကဖြောက်လိုက်ပါတော့ဆက်တီးလေအလွမ်းတွေပဲမြည်နေဦးမယ်ဆိုတာကတော့ကြပြားထဲမှာပဲကောင်းပါလေအမှန်တိုင်းပြောရရင်တော့ဖျားပန်းတွေအများကြီးပူမိတဲ့ညာကခင်ဗျားကိုတတိရဆုံးကြပြားတွေဟာကြပြားဆရာကိုအခုထိအပြည့်အဝဘာသာမပြန်နိုင်တာလဲစိတ်အစတမ်းမပြည့်မီသေးခြင်းပဲငူးဆက်တွေချစ်တဲ့သူတွေမှာစောင်းရာသီလက်ဆောင်ပေးမိသူရဲ့နှင်းတွေဟာညီညွတ်အောင်ရှိပါတယ်ဒါကိုမရဲလို့မခေါ်တော့ပါဘူးမန္တလေးချွေသွားတဲ့ခြေလေးနဲ့ကျန်ခဲ့တဲ့ကြောင်လေးကိုပြောတိုင်းကျွန်တော်ကပဲအမြင်မြင်နေမှမျိုးကြတော့ကျွန်တော်တကယ်မဖြစ်ချင်ဘူးမန္တလေးဒါပေမဲ့ကျွန်တော်ကနောင်တွေရင့်မြင့်တဲ့သဘောရှိတဲ့ဆိုတာကတော့ဟုတ်ပါတယ်။အခုလိုချင်းဆိုခမအိမ်ပြန်လန်းလေးဟာဘလူပန်းတွေပွင့်နေမလဲမန္တလေး။ချမီတို့ဟာနှွေရည်ကိုစောင့်နေပါတယ်။မလာမယ့်ထားမှာတော့မပြန်မဲလက်မှတ်တွေဟာလွင့်လွင့်ဝေးဝေးလွန်းလွန်းလူလူလေးလံ။မန္တလေးဒီလိုမျိုးယထာဝိညာဉ်လွင့်နေတဲ့နေ့တွေဆိုဆေးရနွေထက်အရင်စောပူပြီးနွေဟာသ
တရွတ်ထက်အရင်စောကြွေပါတယ်မန္တေအဝင်ခေါ်မရှိတဲ့ဖုန်းတီတွေကမခေါ်ဘဲရောက်လာတဲ့တစေမစေတွေ